chicken yang atau mesui mian along tu, jono tu ye, ni u family uju channel ni kan ni, yang le cuci lagi barek mian, along tu le, mingla bang tu, jono pumya tema, ni kon sedar le ya barek mian, jono saya siapa, siapa ni main dengan kai, sambil ni mau ni, mamam jo sura utuh sahuma, biro le biro bahwe sura, le jangan kan ni kan ni. Selepas perjalanan saya berdua mahu bersih barek kemia, jenolnya itu layman nasen kanggaji ro mujawabun kemia. Nyode di, bosa amyamyo gu meli, medemya bosa amyago siago modi ga dengan yui pisuli, jenol mamu na thangdu dalamnya dah si bedi, nyode ga meyui siago modi pisuli itu megunya ne, jenol mamu itu megunya pisu pobya biya. Nyodega, siapa gumudi ye? Luye lu pi lah ye. Wanda tuada gu, suji tuci lo ni ada ciba we. Di mana we eri elu gu ya ya ro de. Di lo, lu wa gu ya lin ya je ma. Wanda gu suju la, drama mahu. Tuada gu suju la sura gu di jenai biya. Siapa gumudi ga? Wini ata katama. Tuada ga asal biure lo sura gua, nyude ga, curo piade kengu, ado beduga lula le biya, siapa gumudi ga, kiri gara biama ga lure, periksa sebama, elebare lo surare, nyude ga atama bosa gu mimian binau, majina di depan, lubio nazin, remission, macin emye. Besi ni, kuda lengkapan lubio nalian tawmi seni go memang lai lai. Nyude ini mei lengkap sondine lebihan esya go modi ga. Kalam ya si, kopi mie ye, jodoh bega. Yi shui yi piu, yi ni mule, nyumni dua, chanda lai. Hu lubio nal seni go yusu ye dia lai lai. Lubio nal pilih, kalam ya si ben. Amigo cuy, tak baga, yau geng chanda bemi hu solo bedi. Jono ma, siam modi ini binya swango lenswa dbo cami leroi, ale acami bedi. Tujau, jono le, tuke tu pinaya, mi tu mi bong lela ya amigo, mi mianya leroi. Siam gomodi, kemiaga ro pin, tele doba labya. Zaka bongga ro, mi nuajang dah lu surhare. Kemia ni jama, apa sih nuajang dah ye lu, pinjau ramu lu be. Kemia lu dodo dodo pinai awu belu mian lila ya bama lebya. Hujanu kan biola ya, siago modi di, kain thado lada gu cahyu, selego mini lai binau. Suezong jatin janggu payare lebya, hu biola i. Macam, nausu mido bosa ma, suezong jatin jam, kayam bosa, sesi bone. Amma sejauh bosan sih bahdi, sahijah itu. Itu soalnya, jenuh itu di nyakam mianai lego songyan nyodega bosan nyodongu mewi siago modi kalle, mizmia bosan rogu pisoga ini jengu pi pujaya leri. Ini anai siago modi gu megun thunan do thandu nyodegu le tu ini mebong sambongu thauy kedu mohjang jenuh tuh bami bahdi. Jono di, itu lim, neka nai naui, nyakam mianai songgai jaya, nasongai, yangong mudo depan mianai yui, yoke jabian i. Yangong tu yau di kanai, yangong tu, atensha mene wendepian, bagudo dua yoga, bagu mudo awen, cakwen ziri ni nai kuga yui nejam bilim, siago mudi ga, mudo a, jono i pibya gu biya yui, jono tu syahui yami, jono pagen i demyangu, jono tu guza. Shafui Biyan Dweb, Nyodhi A Khaenzi Lehi. Nyodhi Di, Chinoduh Nau Yi Ephebye Biyazongu, Dishikwen Yadho Khaanai, Chinoduh Goza, Demyanggu Maya Yadhi Nipien Shafui Mihu Kri Bi Lehi. Toh Khaanai, Siya Modi Ga. Ngale Inga Suren Nami Gu Pyao Bi, Modi Lu Biang Tha Bi. Ko Isangu Le Ora Lu Nami Biang Tha Lai Bi Bi, Mingu Le Nami Biang Bi Ya Ume. Hu nyode a biola ya nyode ga.
လုပ်ပါဆရာကမိုးသည်ကြိုက်တယ်လို့လုပ်ပါကျုပ်ကတော့ဒီတခါနံမီပြောင်းရရင်နံမီပေါင်း20ကျော်ပြီဗျအရင်တစ်ခေါက်ထောင်ကထွက်မှတော့နံမီပြောင်းလိုက်ရသေးတယ်ဟုဆိုလေဤဒုက္ခ၌ဆရာကမိုးသည်ကနေစမအောင်မင်းကထောင်ကိုမကြာခဏသွားရတာဘာဖြစ်လို့လဲဟုမေးလိုက်ရာညိုသက်ကကျုပ်ကသခိုးလေဗျာဟုဖြေလိုက်လေဤဟာကောင်ရမင်းကမင်းကိုမင်းတခိုးလေးပါလေးနဲ့ကြည်ကျယ်လာကြီးလားဟုဆရာကမိုးသည်ကမယုံတယ်လို့ပြောလိုက်လေသူဤလေသံမှာမြို့အုပ်မဟုတ်နိုင်သူတဦးကမိမိကိုမိမိမြို့အုပ်ပါဟုကြွားဝါလိုက်သည်ဖြင့်မယုံသင်္ကာမျိုးဖြစ်လေဤဆရာကမိုးသည်ဤစကားမှာကျွန်ုပ်အဖို့အဆန်းဖြစ်၍နေဤတခိုးကမိမိကိုကိုတခိုးပါဟုပြောသည်ကိုအဘဲကြောင့်မယုံကြည်ပါသည်နီသူဤစကား၌မင်းကိုမင်းတခိုးလေးပါလေးနဲ့ကြီးကြီးကျယ်ကျယ်ဟုပါရှိလျာတခိုးသည်မိတို့မိဘုံကြီးကျယ်ပါသည်ဟုကျွန်ုပ်သည်မစင်စားတတ်အောင်ရှိလေတော့၏ညိုသည်ကလည်းစိလိတ်တို့ကိုမိညီပြီးနောက်ဆရာမိုးသည်အားကြည့်၍ဟဟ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 တခိုးပညာနဲ့ပတ်သက်လို့တော့ကျုပ်ရဲ့ဥပဇေဆရာကငတိလို့ခေါ်တဲ့ကျုပ်တို့ရွာကတခိုးကြီးပဲအဲ့ဒီဆရာစီမတခိုးပညာအခြေခံကိုသင်ယူပြီးတော့မှရန်ကုန်မြို့ကိုတက်လာတာပါရန်ကုန်ကျတော့အခြေခံပညာနဲ့မလုံလောက်လို့ဆရာသိန်းဆိုတဲ့ဆရာကြီးစီမသုံးနှစ်သုံးမိုးကျွန်ခံပြီးတပည့်ခိုးစားပြီးတော့ဆိုပြီးခွင့်ပြုလိုက်မှခိုးစားတာပါဆရာသိန်းဟာတကယ်တော်တဲ့ဆရာကြီးပါပဲတခိုးအတက်ကိုသင်မပေးမိမှာအဒိဏဒါနကံ12ပါးကိုဥဒကပါရိအထကထာမှာပါတဲ့အတိုင်းအလွတ်ရအောင်ကြက်ခိုင်းပါသေးတယ်။ပြီးတော့တခိုးကောင်းတယောက်ဖြစ်မဖြစ်ကိုဇာတာစံလက်တွက်စစ်ကြည့်ပြန်သေးတယ်။မျက်စိကိုလည်းတခိုးမျက်စိမျိုးရှိမရှိစစ်ဆေးပါသေးတယ်။အဲ့ဒီလိုစစ်ဆေးပြီးတော့သူ့ရဲ့ပညာကိုသင်ပေးတာပါ။ပြီးတော့ပြောလိုက်သေးတယ်။မင်းဟာခိုးမစားပဲတခြားအလုပ်လုပ်စားရင်လည်းခိုးလို့ရတဲ့နေရာကောင်းအခွင့်လန်းကောင်းတွေ့ရင်ခိုးမဲ့ကောင်းပဲတဲ့။ဒီတော့လူကြီးလူကောင်းအမိခံပြီးခိုးနေတာလဲဆိုရင်တခိုးအမိခံပြီးခိုးနေတာကတော်ပါသေးတယ်ဆိုပဲအဲ့ဒါအိမ်ကန်နီးချက်ဖြုံနီးတော့ဖွန့်နီးဖောက်ထွန်းနီးထွက်ပြင်းနီးစုံနေအောင်သင်ပေးခဲ့ပါတယ်ဟုတ်ကရရေးသွင်းပြောပြလေဤဒုက္ခ၌ဇရာအကူမိုးသည်သည်ညိုသည်ဤစကားကိုကျဉ်တ်၍သွားသည်လျောက်အင်းလေဒါပဲဖြစ်ဖြစ်ပညာတရက်ကိုချေချေမြင့်မြင့်တကြွအောင်ဆရာကောင်းထံနီးနာခံပြီးလေ့လာစီပူခဲ့တယ်ဆိုတော့ပညာတတ်လို့ခေါ်ရမှာပေါ့ပညာဆိုတာကလည်းဘယ်ပညာမှသိတယ်လို့မဆိုနိုင်ဘူးလိုက်စားရင်လိုက်စားသလောက်ကျယ်ဝန်းတာလားမိလက်စားနဲ့မေးရအောင်မယ်အခုလိုသခိုးပညာနဲ့အသက်မူဝန်းကြောင်းနေပြီဆိုတော့နောက်ထပ်ဆက်ပြီးပညာများကိုစီပူသေးရဲ့လားဟုဖြင်းချင်းစွာပြောလေ၏အခုအဆင့်ကတော့ပညာရရတကယ်နုနယ်တဲ့အပိုင်းကိုရောက်သွားပြီသင်တို့မရတော့ဘူးပညာရရတကယ်အနှစ်သာရကိုထုတ်ယူစူးစမ်းနေရတဲ့အပိုင်းပဲကြွတ်တို့ခွေးတို့ကြောင်တို့ရဲ့ခိုးဝက်ပုံကစသတိဆန်တို့ရဲ့ခိုးဝက်နည်းများကိုလည်းအခါအလဲစွာလေ့လာရပါတယ်ဟုညိုသက်ကပြောလိုက်လေတဲဟုတ်ပါလားကွမင်းဟာကစိတ်ဝင်စားစရာပါပဲဟုကိုမိုးသီးကပြောလေခိုးဝချင်းဆိုင်ရာမဆုံရှုံနိုင်သောလောကသဘောတရားများဆိုတဲ့ကြံတကြံကိုတော့ပြုစုပြီးကျုပ်ဆရာကြီးစီကိုတင်ပြထားတယ်။ဆရာကြီးကကျုပ်ရဲ့ကြံကိုဖတ်ပြီးရင်အစင်အတန်းမိပြီဆိုရင်ကျုပ်ကိုသခိုးပါရဂူဘွဲကိုပေးလိုက်မယ်။ခုညိုသက်ကပြောလေ၏။သခိုးပါရဂူဘွဲရရင်ဘာများဆက်လို့အုံးမလို့လဲ။ခုကုမိုးသီးကမေးလိုက်ပြန်၏။ပါရဂူဆိုတာပညာရဲ့တစ်ဖက်ကန်းကိုလွင်မြောက်အောင်တက်ကြွတဲ့လူတွေကိုခေါ်တာမဟုတ်လားဒီတော့ပါရဂူဖြစ်ရင်အဲ့ဒီအလုတ်နဲ့မပတ်သက်တော့ဘူးအဲ့ဒီအလုတ်ကိုဆွလွင့်လိုက်တော့မယ်ပညာရတစ်ခုကိုလိုက်စားပြီးတဝက်တစ်ပြက်မတော့တခေါက်နဲ့မကြေနပ်တဲ့ဝါသနာကြောင့်လို့ဆိုရမှာပေါ့ဆရာကမိုးသည်ရဲ့ခုညိုသက်ကပြောလေဤကြိုက်ပြီကွာအဲ့ဒီလိုမျိုးမှငါကအထင်ကြီးတာကွာကဲကဲမင်းကိုနာမည်ပြောမယ်မင်းကိုတစ်တာလို့ခေါ်မယ်မင်းတို့တခုတစ်ယောက်ကိုတစ်တာဆိုတာမင်းတို့ရဲ့လုပ်ငန်းဝင်ပဲမဟုတ်လားကွဟုတ်တယ်ဆရာကမူသည်ကြိုက်တယ်ဗျို့အနွတ်တအမိပေါ့ဗျာကဲမောင်တစ်တာကြီးငါတို့လိုချင်တဲ့ဓမြောင်ကိုတော့ရအောင်ရှာခဲ့ပြီတော့စိတ်ချပါဆရာကမူသည်ခုဆုံးကညိုတစ်ခေါ်တစ်တာသည်ကျွန်ုပ်တို့နှစ်ဦးအားနှုတ်ဆက်၍ရောက်ဆုံးနေသောဓမြောင်ကိုရှာရန်အတွက်
ထွက်သွားလေတော့ဤဆရာကမိုးသည်သည်တစ်တာအလက်ပြရင်ပြီးအောင်လုပ်ခဲ့ဟိပြီးတော့လဲပြီးတာပါပဲကွာခုပြောလိုက်ရာတစ်တာကလည်းသမင်းလက်ပြန်လှည့်၍ပြီးတော့လဲပြီးတာပါပဲခုပြော၍ထွက်သွားလေတော့ဤကိုတစ်တာရန်ကုန်သို့ထွက်သွားပြီးနှစ်ရက်ကြာသောနေ့၌ဆရာကမိုးသည်သည်ဈေးလဲဝယ်ရင်အချိန်နေလဲလေးလာရင်ဆိုတကဲ့သို့ဘကိုးမြို့ပေါ်သို့သွားရောက်လေ၏ဆရာကမိုးသည်သည်နာနဲ့ကိုးနိုင်ခန့်လွယ်ထွက်သွားရာညနေ၃နာရီလောက်မှပြန်ရောက်လာပြီလျင်ကိုရတစ်တာလာတဲ့အထိမဆောက်နိုင်တော့ဘူးယို့ကျုပ်တို့တော့ပြေးကြမှတော်မယ်ထင်တယ်စုံတော့တွေတော့ခြေချင်းကိုလိန်နေတာပဲအမှန်ကတော့ကျုပ်အမှုအတွက်မဟုတ်ဘူးခမည်းလွတ်သွားတာကိုမရမကရှာနေရတာပဲဟုတ်ဟုတ်မဟုတ်ဟုတ်ခမည်းကိုစစ်တရှိုးတရှိုးလို့ထင်နေရတယ်မဟုတ်လားအဲ့ဒီအတွက်သေးကြီးမကြီးရှာနေကြတာဗျဟုဆိုလေဤဇာကုမိုးသည်သည်မျက်လက်ပြသောတစ်တာနှလုံးနှင့်အုတ်ခွများကိုသိမ့်စီလေဤသိမ့်စီပြီးနောက်ကဲကိုရသွားမယ်ဟုဆိုလေသည်သွားတာကဟုတ်ပါပြီတစ်တာဆိုတဲ့ကောင်းတဲ့ကျုပ်တို့ဘယ်လိုလုပ်ပြီးဆုံကြမှာလဲလွဲကုန်တော့မှာပဲဒီအတွက်တော့မပူပါနဲ့စာရေးထားခဲ့မယ်ဟုဆိုကဖျားအတွင်အုတ်နယ်ရန်၌အောက်ပါတိုင်းရေး၍ထားခဲ့လေဤတိအပေါင်းနှင့်ညီမာချင်းငါလေးငါမသေနှင့်မယ်ဆရာကမိုးသည်ဒီလိုရေးခဲ့ရင်တစ်တာကသိပါမလားဗျကျွတ်တော့ဖြင့်ဘာမှအဓိပ္ပာယ်မရပါဘူးဗျာခုကျွန်တော်ကပြောလိုက်လေဆရာကမိုးသည်ဒီဟဟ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 ကျုပ်တို့ဘယ်မှာရှိတယ်ဆိုတာသူကခံမနိုင်တဲ့လူပါထို့နောက်ကျွန်တော်နဲ့ဆရာကမိုးသီးတို့သည်ဒိုနီယာကိုစွန့်ခွာ၍ထွက်ခဲ့ကြလေ၏ရန်ကုန်ကိုရောက်စဉ်ကတငါသည်တူအားလေကိုရောင်းချခဲ့သောငွေကလေးအနေငယ်ရှိသေးသည့်ဖြင့်လက်လွင်မျက်လက်ပြစရာမလိုပဲသို့သောသိသိခီးသွားနိုင်ကြပေသည်ကျွန်တော်တို့နှစ်ဦးသည်ဘကုမာနေ၍ခြေလျင်လျှောက်ကြပြီးနောက်လမ်းဘူတာတစ်ခုမှနေ၍မော်လမြိုင်ရထားကိုစီးခဲ့ကြလေသည်မတို့မတို့ရောက်လျင်မော်လမြိုင်ဘက်သို့ကူးတဲ့မကူးတဲ့စဉ်းစားပြီးနောက်ဆရာကမိုးသည်ဤတွက်ဆချက်အရာမော်လမြိုင်ဘက်သို့ကူးခဲ့ကြပြီးလျင်မော်လမြိုင်မြို့ရှိမြေနီကုန်းတင်းကျပ်၌လှည့်လည်၍ခိုကပ်ကာနေထိုင်ခဲ့ကြလေ၏ဒီနေ့တည်း၌ကျွန်ုပ်အားဆရာကမိုးသည်ကဒုကနန်းဂျေကနန်းရေးပုံရေးနီကိုတင်းကျပ်အုပ်ကိုတစ်ခု၌ရေးချစ်၍သင်ပေးနေစဉ်တင်းကျပ်အပြင်ဘက်မှမင်္ဂလိတူဦး၏"ကဲရောက်ပါဦး"ဟူသောတန်ကိုကြားလိုက်ရသည်ဖြင့်ကျွန်တော်တို့နှစ်ဦးသည်အတန်လာရသို့ပြေးထွက်သွားကြရာမြင်းလက်တစီ၌မင်းကလေးတဦးအားယောက်ျားတစ်သီးကဆွဲကလွဲကလှုပ်၍နေသည်ကိုတွေ့ရလေ၏။မြင်းနေသမားအနီး၌လည်းအခြားလူတစ်ယောက်ကမြင်းစကြိုးကိုလှုပ်၍ကင်ထားပြီလျင်မြင်းနေသမားကိုပါလျော့သောသူကဆွဲ၍နေသည်ကိုတွေ့မြင်ရလေ၏။ဇာကုမိုးသည်သည်ကျွန်ုပ်ကဲ့သို့တုံဆိုင်ခြင်းမရှိဘဲမြင်းလက်စီသို့အရောက်ပြေးသွားကာထိုသူများအားဝင်ရောက်၍တပ်ပုတ်လေတော့၏။ဇာကုမိုးသည်တပ်ပုံတန်ဤမှာလဲတမျိုးတပုံစိတ်ဝင်စားဝယ်ကောင်းလေ၏တဇာကဟိခု၍အဟိကခွေသားအုပ်မသည်မဲမဲမြင်ရာထွက်၍ဆွဲတဲ့ကဲ့သို့စက္ကနေစက္ကနေဝင်ရောက်၍ဒူးပြင်တိုက်ချင်းခေါင်းပြင်ဆောင်ခြင်းများကိုပြုတ်လုလေ၏ထိုသူများအားအတော်တန်အထိနာနေသည့်အခါ၌ကျွန်ုပ်လဲအုတ်ခဲကျိုးများဖြင့်ဝင်ရောက်ထုနှက်ရလေ၏မြင်းလဲပုံမှမင်္ဂလေးအားဆွဲလွှဲနေသောလူဝါကြီးမှလဲဆရာကမိုးသည်ဤလက်သည့်တန်ကြောင့်လဲပေါ်တွင်ပင်အိပ်ပျော်သွားလေ၏ရန်လူများမှာတရွတ်သည်ထိုးထွက်ပြေးကြ၏မြင်းနေသမားမှာလည်းကြောက်အလန့်အနှင့်မောင်းရိပ်ပြည့်ရာမြင်းလဲပေါ်မှလူဝါကြီးသည်အိပ်လျက်ပါသွားလေ၏ကျွန်တော်တို့နှစ်ယောက်ဤအနည်း၌လုံကြီးအင်ကြီးများအပိုင်းပိုင်းအတစ်တစ်စုပ်ပြဲ၍အသားများတဆက်ဆက်တုံနေသောဖြူဖြူနွဲ့နွဲ့မင်းကလေးတူသားလျင်လွင်စွာသိငယ်သောတန်လိတာကလေးတစ်လုံးဖြင့်ကြံရစ်ခဲ့လေ၏ကဲကဲဟုတ်ဟုတ်ဇရက်အကွယ်မှာတွားပြီးအဝတ်စားလေးလဲကြည့်ဦးဟုတ်ဟုတ်ဇရက်ပုံမှာရှိမယ်ပြည်ရင်လာခဲ့ဘာမှမကြောက်နဲ့တော့ခုဇရာကမိုးသည်ကမှားကြ၍ရှေ့မှထွက်သွားသည်ဖြင့်ကျွန်တော်လည်း၎င်းဤနောက်မှလိုက်ခဲ့ရလေ၏ဇရက်ပေါ်ရောက်လျင်ဇရာကမိုးသည်ကအငိမ့်သမကလေးနဲ့တူတယ်ဗျဟုပြောလေ၏ကျွန်ုပ်ကဘာလဲဇရာကမိုးသည်ရုပ်ကလေးလှတာကြည့်ပြီးပြောတာလားဗျခုမေးလျာဆရာကမိုးသည်ကရုပ်လှတာလဲပါတယ်တန်တစ်တာလဲပါတယ်
လေပင်မှာဆွဲထားတဲ့ထမင်းကြောက်ပလဲပရီလီလဲပါတယ်ပြီးတော့ဟောဒီရက်တောင်ကလေးလဲပါတယ်ခုဆိုကရက်တောင်ကလေးကိုဖြန့်၍ပြလိမ့်ဤထို့သောကျွန်တော်တို့စကားပြောဆိုနေစဉ်၌ပင်ထိုမင်းကလေးသည်ကျွန်တော်တို့ရှိရာသို့ရောက်လာပြီလျင်ကျုံကျုံယုံယုံကလေးထိုင်၏ထိုထိုင်ပုံမှာအငိတ်မင်းသမီးများထိုင်ပုံဖြစ်၏မင်းကလေးသည်အသားဖြူ၍မျက်လုံးမျက်ခုံးနှာတံတို့မှာရော့စရာမရှိအောင်ပြည့်ပြည့်လှပေသည်သဖြင့်မှာလဲနက်မောင်၍ဖြူသောအသားရေအားပို၍ဖြူစေရန်အထောက်အကူပြုပေသည်ကျွန်တော်သည်ထိုမင်းကလေးအားနမည်ပဲလို့ခေါ်သည်လဲဟုမေးလိုက်လေ၏မမင်းဖြူရေပါဟုမင်းကလေးကသူ၏ညီညာလှပသောသွားကလေးများကိုပေါ်စေ၍ဖြေလေသည်အခုဘယ်လိုဖြစ်တာလဲမမင်းဖြူဟုကိုမိုးသီးကမေးလိုက်လေ၏ကျမရဲ့အငိမ့်ဆရာနဲ့အငိမ့်လေးကလူပြတ်တွေလေကျမကတဝဲပြမယ်ဆိုတာကိုလိုက်ဖို့မယ်ဆိုပြီးမမင်းဖြူသည်ဆက်မပြောဘဲရက်၍ထားလေ၏တဝဲကိုဘာဖြစ်လို့ပြန်มาလဲဟုကိုမိုးသီးကဆက်၍မေးပြန်၏အမေကတော်တော်ပဲမမာနေတာလားရှင်အရင်ကဆိုကျမသွားရနောက်ကိုတကောက်ကောက်လိုက်ခဲ့တာဒီနေ့မလိုက်နိုင်တာပဲကြည့်ပါတော့ကျွန်တော်ဒီဆက်ရွေးမမေ့တော့ပဲမမင်းဖြူအားဘယ်လိုကူညီရပါမည်နည်းဟုစဉ်းစားနေမိလေ၏ဆရာကမိုးသည်မှမူတစ်ချိန်လုံးစကားမပြောပဲမမင်းဖြူအားအခဲခတ်၍ကြည့်ရှုပြီးနောက်မမင်းဖြူကအငိတ်မှခေါင်းဆောင်မင်းသမီးလားဟုမေးလေ၏မမင်းဖြူကကောင်းဆောင်မဟုတ်ပါဘူးရှင်လက်ထောက်ပါအရင်ကတော့ပြောအငိမ့်လေးမှာဆိုတော့ကျမတယောက်တည်းပဲပါတယ်မဟုတ်လားပြောကလည်းကျမဦးလေးတီထောင်ထားတယ်ပြောပို့ပြီးတလန့်ရှိမလားလို့အငိမ့်ထောင်ဆရာနဲ့တွေ့တာနဲ့လိုက်လာတာဟုတ်ပြောကတက်ပြင်းချလိုက်စင်လိုက်ဆရာကမိုးသီးကအဲ့ဒီအငိမ့်ထောင်ဆရာကလူကလည်းလူမိုက်အငိမ့်သမားလေးတွေကိုလည်းခြေတော်တင်ကိုဝင်ရှိလာတော့တို့ပြန်ဖို့ဆိုတဲ့လူစားမျိုးမဟုတ်လားမမင်းဖြူဟုတ်ဝင်ရောက်ထားလိုက်ရမမင်းဖြူကဟုတ်ပါတယ်ရှင်ဟုတ်များများတည်းပြောလိုက်လေမမင်းဖြူသည်ကျွန်တို့နှစ်ဦးစလုံးဤကိုညီထက်ပုံဖော်ရွေးပုံကိုကြည့်၍ကြောက်စိတ်များပြေပြောက်ကအတတ်လာလေ၏တို့ရာတွင်သင်္ချန်ဇေယ၌နေထိုင်သည်ကိုထောက်၍ကျွန်တို့အားဇန္နာလတွေများဖြစ်ကြလေသလားဟုတန်ဇေယဖြစ်နေသည်ကိုကျွန်တို့ကမရိပ်မိတော့လဲဆရာကမိုးသည်ကရိပ်မိလေသည်မမင်းဖြူကျုံနံမီကမိုးသည်တဲ့ဟုတ်ဒီလူကကိုဩရာတဲ့ကျိုးတို့ကနေလှက်ပြီးမျက်လှက်ပြတဲ့မျက်လှက်ဆရာတွေပါမျက်လှက်ဆရာတွေဆိုလို့အောက်လန်းဆရာတွေဆိုပြီးကြောက်မသွားနိုင်ဦးရိုးရိုးပြင်ဆင်တဲ့နီးကလေးဘာလေးနဲ့ပြကြတဲ့သူတွေပါခုကမိုးသေးကပြောလိုက်မှပဲမမင်းဖြူဤမျက်နာကလေးသည်ပို၍ဝင်းပသွားလေတော့ဤဟုတ်ပါတယ်ရှင်ကျမတို့ဝဲကိုပြန်ဖို့ကူညီကြပါဦးကျမတို့ရောက်တဲ့ပြန်ရမယ်ဆိုရင်တော့ကုဆန်သူတို့လိုက်ပြီးနှောက်ရှိတ်ကြလိမ့်ဦးမယ်ဩကူဆန်သူဆိုတာကကျမရဲ့အငိမ့်ထောင်ဆရာကိုပြောတာပါပြီးတော့ရှင်တို့အတွက်လည်းရန်ကအီးမှမဟုတ်သေးဘူးသူတို့ကလာကြအောင်မှဒီတော့ကျမကိုလည်းလိုက်ပို့ရင်ရှင်တို့လည်းတဝဲဘက်မှာမျက်လှည့်လျှောက်ပြီးပြနေတာပေါ့ခုမမင်းဖြူကအာသွက်ရှာသွက်ဖြင့်ဆိုလေဤဆရာကမိုးသည်ဤစိတ်တွင်း၌မြည်တို့မြည်ပုံရှိမည်မသိပေကျွန်ုပ်ကမူမမင်းဖြူနဲ့တပါးတည်းလိုက်သွားလို့စိတ်တွေပေါ်ပေါက်လျက်ရှိလေတော့ဤဟုတ်ပါတယ်ဆရာကမိုးသည်ကျုပ်တို့မမင်းဖြူကိုလိုက်ပို့ကြရင်မကောင်းဘူးလားဟုတ်ကျွန်တော်ကလွတ်ခနဲ့ပြောလိုက်ရဆရာကမိုးသီးကပြုံး၍ခမားတစ်တာကိုမိတ်သွားပြီထင်တယ်ဟုတ်အဒီလိုလိုနောက်တလိုလိုပြောလိုက်မှပင်ဓမြောင်ရှာရာကျွန်တော်တို့နဲ့လမ်းခွဲသွားသောကိုအစ်တာကဘာတကူဝဲယူလူနီနီတခိုးကြီးကိုပြန်လဲ၍သတိရမိလေတော့ဤကျွန်တော်အားအထက်မှတိုင်းပြောလိုက်တော့လဲဆရာကမိုးသီးသည်ပစ္စည်းများတင်စီရန်မျက်ရည်ပြလိုက်ပြီလင်၎င်းကိုယ်တိုင်ကမူဇေယနိုင်ရ၌မိသေးခဲ့ဖြင့်အောက်ပါတိုင်းရေးသားလေတော့ဤတစ်အပေါင်းသုံးညီမြချင်း84တို့တို့ရေးပြီးနောက်မမင်းဖြူနှင့်အတူဂျုံရရွက်လေးဖြင့်တဝဲတို့လိုက်ပါခဲ့ကြလေတော့ဤရွက်လေးပေါ်တွင်ဇာကူမိုးသီးကထမင်းဟင်းများချက်ပြုတ်လေဤမမင်းဖြူကစားကားနီး၌အာနာသည်ဖြင့်အာနာဇာကြီးကူမိုးသီးရဲ့ဟုပြောလေဤကျွန်တော်တို့သုံးယောက်သားထမင်းစားနေသည့်အချိန်၌ရွက်လေးပေါ်မှဂေါ်ရင်ကြီးကလားတယောက်ရောက်လာပြီလျင်ရမေကနာရိုဒီနာရိုဟုမေယာဆရာကမိုးသီးကရာယာလေဂူရာဟုဂေါ်ရင်ကြီးသားဖြင့်ဖြေဆိုလိုက်ရာထိုကလားသည်ပြုံး၍ပြန်သွားပြီလျင်ဟင်းတစ်ခွက်ယူလာကရန်ဒီဂျာပကူရာထိနာလေဟုပြောလေ၏ကျွန်တော်ကအတိတ်ပဲမသိသည်ဖြင့်ဆရာကမိုးသီးအားမေ့ကြည့်ရာဆရာကမိုးသီးက
ပါဟင်းနဲ့စားတယ်လို့မေးတာဗျကျုပ်ကငါဟင်းလို့ပြောတော့သူကသူချက်တဲ့ငါချောက်ဟင်းကိုယူလာတာဒီကောင်တွေငါချောက်ဟင်းချက်တော့တိတ်ကောင်တွေကောင်တွေဗျဟုတ်ရှင်းပြလေမှန်ပြီဒီကောင်ရင်ကြီးငါချောက်ဟင်းရောက်လာပြီမှကျွန်တော်တို့ဒီထမင်းဘိုးရွေးမင်းလာကြလေမမင်းဖြူမှာလဲကောင်ရင်ကြီးဟင်းကြောင့်မျက်နာတွင်ချွေးကလေးများဆုပ်၍နေပြီကျွန်တော်လဲချွေးဆုပ်လျက်စီသောမမင်းဖြူဤမျက်နာကလေးကိုကြည့်၍မဝန
ก็ยังมาโน้เลยมันไม่อยู่ยี่ชั่วยันด้วยยี่บงเพียงยี่หงิงยี่เบลี่มันไม่อยู่กันเลยอ๋อนั่นเลยด่าเสียงหูเป็นยังไงพี่ต่อเลยยี่กูว่าองชูเลยเป็นเลยยี่เพียงชูบีนอ่ะเดินบ้านแล้วยี่ชูเพียงจะขาดทายยี่ชูเพียงอีเสียกูโมดีดีมันไม่อยู่ด้วยยี่หงิงบีนอ่ะเลยยี่เป็นไปด้วยสีดอกรณ์จีกลามยันเนี่ยตัวยาวยนต์นั่งกันรณ์จีบงดูกูตีเลย อาศัยกันด้วยกรณ์จีเดียวกันช่วยช่วยพี่พี่เพื่อนที่เชิญสู่เลยแต่เชิญเรื่องแบบกูไม่ได้ด่าเลยสบงกูทายอยู่หลังที่เชิญพี่เลยมีหูจิโน่ขันมันมีบาดีจิโน่เนี่ยมันไม่รู้ด่าเลยเนี่ยนะรู้ก็ทันเลยสักก็เบี้ยวสู้เนี่ยจ้าเลยทุกอย่างจิโน่ดีเสียกูไม่ได้แต่มันไม่รู้เนี่ยบ่อยยินดีกันยาเลยเสียกูไม่ได้มาหมู่ยาจะสักการณ์มาจิโน่ดูสียาดูเป็นลาบีเลยยาจะสาลียาบัดดูยาวเลย ลากเลี้ยงอะไรตาเด็กเพียงเป็นเล็กที่มาล้วนสุดพยายามกังหลาโรยจิโนดีมีเงินจีอาล้วนสุดไม่เลยไม่บุ๋มยอดยาวสีบีกามามีเงินจีเนี่ยมาดูว่าเป็นไงยาเจนด้วยเลยบุ๋ยเสียมกังพิมพ์ไม่เลยมันไม่พิมพ์มาเลยตอนนี้เอเยี่ยมเป็นนายชาเป้กังเงินมีกูจีวิ่งเงินมอหนึ่งดีกูตุยยาเลยจิโนดีอัตราในพ่อแม่ก็เดียดันยุ่งเลยจีเพียงขี้ทั่วกระจาย ต้องยังมีอดอนนี่นะเดี๋ยวมีอดเดียช่องสี่กันตัวจิโนดูยุ่งเลยดีใส่กับเคลียจิโนเนี่ยกูโมดีเลยมันไม่พิวอาเอ็นยังยาวไล่บูจาเลยมันไม่พิวอาด้วยเรื่องด้วยจริงตัวอีมีเงินดีเพื่อเงื่อยเลยมันไม่พิวกันเลยตัวอีพี่เป็นตัวกูขี้ยอมมาใส่มีเงินจีอาเบียบยาเลยดีมันไม่พิวอีมีเงินจีกันเลยจิโนดูอาเจ้าดูเดินลุ่นลาดเพียงอันยมยูอพงพงเจ้าดูเดินสกับยอเลย จิโนดูคุณรีบอยู่ไม่ดีมามันไม่พิวรู้ดามไม่ดีเดี๋ยวเอ็มยาพิจารณาเลยสักคำไม่ไว้ใจมันพิบดีมันไม่พิวรู้ในทางต่อเยอะกว่ามากันยงยาหูดียาบาดีวันเจริญเรื่องเองต้องลงสอบทารีมันไม่พิวรู้อีเอ็มเป็นอาชาดอเอ็นลงมามันไม่พิวรู้อูเลอูลาบาบิอเซียอีเอ็มพิบิเลียอาชาดอเอ็นลงมาอูลาบาอีดีบีเจวันเสียกูบาต้องสอดอีเอ็มพิจารณาเรื่องตียาเลย กูลาบาดีมันไม่พิวรู้เองกูลาอยู่ยังงาดูมากะจีวาจันเนี่ยสุดรู้ด่าอันยิ่งท้องเสียเนี่ยเทเลียร์ฮะอินเลยบ่าวพี่พี่อุลิรู้เบี้ยวยิ่งรู้เลยยังบีซาร์มาเวกเวยยังได้ยังบีเลวเลวจาระบ่ผู้สุลีมันไม่พิวดีอังกฤษจีวีไม่ยิ่งเลยเลิกกันท้าบ่อุลีเอ๋จิมากูดูกะมาคงดีรู้เลยจีวาเดนบาลีเอ๋ไม่จีวาไหนมือบ่ ผู้ไม่เชื่อเงี้ยเบี้ยวไหลเลยมันไม่พิวดีกองทัพยังไม่ได้มีเรื่องราวพิจิตรมองยาไปดีอีกอันเดียวอันนี้กองทัพเชื่อคนไม่ยาไปเบี้ยวยังไงเลยไหนชาวดีชาวเจ้ากันเนี่ยมีบัวกูเสสุบงยาไปดีจิโนดีทุกข์กันไหนงาช้างได้ยังมันไม่พิวกูยังทองไปมีหูยใส่ด้วยมาจงว่ามีเรื่องอีเสียกูโมดีมามูแต่ตรงเดียร์ทุกอย่างมึงไม่ยาไปยืนยันกูเอเสียตัวโตอยู่ในไปดี จิโนดูยาวสีบีต้องยังมีเอาเนี่ยไหนอุลาบะกูบ้านต้องเนี่ยเนี่ยเสียกูอีสุดดูดีเอ็งวันจีดูไหนเป็นเบี้ยวได้จ้าเลยมันไม่พิวกูเลยยังวิ่งก้าวได้จ้าเลยจิโนดีมันไม่พิวกันดีกูเสวยนั้นจะจิ้วเลยจิโนเนี่ยเนี่ยก้าวคงจีเนี่ยบัดนั้นตัวเดียร์ยามาสีตัวเลยมันไม่พิวอีเบี้ยวเบี้ยวตัวเล็กชิชูฮันดูกูจีวีก้าวคงไม่ดีหูเทมันมีบาดีทบีย์ มันไม่พิวการดีกูจีบีน่ะยังทำอยู่ไม่ยินดอสิรนามยาเยซีกันอยู่พิจวีจิโนอีนั่งลงเองมาเดี๋ยวเขาอยู่เส้นเวนในเวดีเสียกูโมดีมามูจีนองไว้ไม่ด้วยเสบโอเลจีมิดเยเยเนี่ยทันเวนในเวดีมันไม่พิวดีเดบัยกาบีน่ะน่าเลยยาเอ็นยี่เจมิงเลียกับมอบีเซียนยักษ์เขยเป็นเลยจีนองเสียกูบ้านเลยบอกตัวยันด้วยเนียมาทวีตัวเลยดีทุกข์กันไหนเก๋มันไม่พิว
ผู้ต้องเสียกูโมดีแต่เนี่ยดูจีนเอาหนังทวีลาดเป็นจีนเลยยาเสียกูโมดีดีกูว่าต้องอีเนียจวนวุ้ยจีนเอาดีเนี่ยดีกูอันเอาไว้ยาจุ่มยาเลยดีมันไม่มีอยู่กันเลยเสียกูโมดีเปลี่ยนเรื่องวันยาวันตาวุ้ยก็เลยเสียกูโมดีมาจีนเอาดีเองใช่ไหมที่เชิงสูงยี่ปีเลยมันไม่มีอยู่กันกูเป็นยาหนุ่ยยี่หนุ่ยยี่ก็เลยโมดีผู้มันไม่มีอยู่ที่อุตส่าห์กันนัดดันสูบีเมลู ยิ่งมูดังที่ดาวรินดานับยี่ก็ต้องยี่ต้องยอดนั่นเมนูเย่เช่นแต่จามิงกูเป็นสังนับเชื่อเลยรอเล็กๆกูมีอยู่มีหน้ากูอบอุ่นหมดทายาเมอะคุกิดเป็นเดรุฮะนักรอเนี่ยบิวโรกูดูดูเวลูมันเนี่ยจาร์เลยแต่กูรู้มาดูยังมีการจะมาโอ้ผู้สูงก็เสียดีเลยกูมูดีดีจีนเอาดีเย่สูเล่สูเวย์เมื่อไรสังเงี้ยเวลามาก็ยังเล่นมาเลยไม่มีอะไรเลยผู้ต้องใช้ไปด้วยยอดดีกันเลยอุลาบะอุยบ่าวเองจันลุมยากะองบาซีองบาซีองบาซีผู้ใหญ่ต้องยังต้องการดำเนินเอาให้จ่ายเลยทุกอย่างที่เธอเรียนจิโนเล่บ่าวเองก็ยังจ่ายเลยดีอีดูมันไม่มีการที่เนียนไหนองบาซีหูวิ่งวิ่งเอาให้ยาดีกูจิโนผู้คนนั้นไหน สกุลอาชีพสูงยาเซงการะเป็นผู้ใหญ่วันยาวันตาพิมีบ้าจังวันขยันยาวมีเสียกูโมดีดีมันไม่มีอาโจก้าอบิโรก้าคนนั้นทวีก้าสนนั้นทวีการุกุดามังก้ายี่จามิโอลังไบดาโชอบูไซฮามยากุลก้าวโดเลบีตองเลบีจังเดงันเลบีเบลูมาเลบีนันเลบีสกามยากุลก้าวเดนบีจัมมาสิลี มันไม่อยู่อีอุเลอุลาบ้ากันเลยเสียกูโมดีพิโรตมีกูเดลงเดบาร์มีกูวันยาวสบายจังมันอยู่เป็นจีวีนี่ไปดีเสียกูโมดีดีแต่พนันมันไม่อยู่อัดเดมยาวีจะได้เป็นเด็กเกิดลูซี่ยาลามยาบอลเนี่ยจูพยาบอลนัยมันไม่อยู่ยิ่งกว่าหูดอสารังกูเยี่ยเลยไงยันลูดอปุกมีไงยันนายยองจอยยากูเล่นลังชิสวยทะเลทอดอปิโรปีน่ะยิ่งสายกัดยันนายเป็น เมื่อเช่นเป็นมีหูกระดิกหางาสายวันตะวันกูเลยงานยันเลยทุกสายวันมาบัดดี้เสียมาสิ่งเล็กพิ้วหูยิบเช่นเบบีบัลลังก์เลี้ยงมีกูเล็กพิ้วเลี้ยงตัวยิบดีแค่ตัวจังตัวนั้นมีเช่นเบบีทุกตัวเป็นสิ่งพิ้วมันไม่มีปัญหาที่สุดยามีดิฉันกูเลยเสียกูมุดีกับเป็นยอดเสียงมีอะไรแต่ยามีเบี้ยวจะกันไหนเบี้ยวจะเลยสิ่งตัวแต่ยามสังกูดันเสียงยังยืดที่สุดเสียบดี แล้วก็ตัวเชื่อมยามาแม่แม่พิวมาจากขนาดที่สุดยอดตัวเชื่อมชีวิตจิโนดีอยากคุยแต่เอาแม่ไม่ในวาดีดีโอเคว่ากันยาสายเสียเสียงจีนไม่ถึงข้าอีสามเล่นในมอเน่แม่แม่พิวมาแม่พิวสุดเลยวุฒิสาวเลยกูเสร็จแล้วไปเปลี่ยนเส้นบิ๊กเกอร์ไปพิบาร์เลยกันยาจิโนเรนดูอ่ะส่งดีเลยมาหน้าเส้นขันซาบิ๊กเกอร์ด้วยเลยยิ่งมีอาจีเดียวว่าเลยกันยาจิโนรู้อารมณ์นอกจากไปที่มายันเลยส่งด้วยยาวาดีกันยาอารมณ์จะมาบิ๊กเกอร์ยาวาดีจิ